မျိုးသားရေးချင်းမှုနဲ့လူပညာတက်တူ NUAC ရဲ့ဒီဒပညာရှင်ဝီရာတို့ဦးဆောင်တဲ့ NUAC Orchestra ရှိုးပွဲကိုဇူလိုင်လ13ရက်ညပိုင်းရန်ကုန်မြို့မှာရှိတဲ့မျိုးသားကားစားရုံမှာကျင်းပရပါတယ်။ဒီပွဲဟာ NUAC Orchestra ဝိုင်းကိုဝီရာတို့ဦးဆောင်လာပြီးတဲ့နောက်ပိုင်းပထမဦးဆုံးကျင်းပတဲ့ပွဲဖြစ်ပြီးဒီပွဲကိုစိတ်ဝင်စားတဲ့အားပြီးကြီးရှိသူတွေအများကြီးလာရောက်ခဲ့တဲ့အဖြစ်အနုပညာရှင်တွေလည်းတက်ရောက်ကြပါတယ်။ဘယ်လိုအပီရပြတဲ့တချို့ကဒီပွဲနဲ့ပတ်သက်ပြီးသူတို့ရဲ့ကျင့်ကြံတာကိုခုလိုပြောပါမယ်။ဟုတ်တယ်။ကျွန်တော်ဒီအပေါ်လူစိတ်ကလေးအတန်ဆုံးနဲ့အရင်ကဆိုတော့အဲ့ဒီခါကိုပေါ်လဲကြတယ်။အေဂျင့်နဲ့အပေါ် Skype ပုံစံနဲ့ပြောတယ်။ဒီမှာ comment ကြိုက်တယ်။မိုက်ဆိုမအောင်တော့တက်ပါရှင်။ဆိုင်းရစီယာတီတီဆိုအယူရတယ်။ခုလိုပွဲမျိုးတွေပေါ်ထွန်းလာတော့အပီတယ်လို့ဆိုပါတယ်။ကျန်တဲ့အကြောင်းကတော့အကြီးအကျယ်ပဲ။ဘာလို့လဲဆိုတော့ကျွန်တော်တို့နိုင်ငံမှာဒီလိုမျိုးအော်ဂန်ဒီဆိုဆိုင်းကိုဆိုတော့ဒီအချက်ပေါ်တော့ဒီဘက်မှာတော့ NUAC Orchestra 1ဟာတက်သူကျောင်းသားဘဝရဲ့80%ကိုဂီတနဲ့ပုံပေါ်ပြရတာဖြစ်ပါတယ်။